မျက်လုံးမပွင့်တော့လျှမ်းထောင် ဟိုဒီဒီမလောက်ပါ ညီမပူလားဟေး ဒီပူရယ် အေးအဲ့ဒါကြောင့်ဟိုမလေးရိုက်လိုက်ပါလား ဒီပါနေပါ ခေရဲပါမယ်ခေရဲပါမယ် ဟိုမလေးရိုက်မလားလို့လေနေတွေပူပြီးတော့လာပါဒီဘက်လေးရိုက်လိုက်ပါနေမလာနေဘူးအစိုးအဓိကဟေး ပြေတော့သွားရမယ်ဆိုလို့ သူအချိန်မရတော့ဘူးတဲ့ရလွတ်တယ် ငါကကောင်းကြီးကမဒီတောင်လက်ကမထားရဘူး အေးကောင်းလေးရ ဆွဲလိုက်ပါမယ်အန်ချူ ဟိုဒီချက်လောက်ပါတိုက်ကြရမယ်တယ်1 2 1 2ဟိုဒီပိုင်းချက်လောက်ပါ ရပြီလားရပါပြီရှင် ရပါပြီ ကဲ congratulation thank you ပါ